တရားရဂိုင်းနှုံနှက်တိုက်စစ်စစ် Brands နှက်တိုက်ကိုနေ့စဉ်တောက်ပါတောက်လိုက်နော် Brand ကျမ်းမာလှပနုပြူထားပါရအမေရိကန်သိပ္ပံရုပ်ရှင်ဖြစ်တဲ့ Rare Player 1ရုပ်ရှင်အတွက် Audition အဆင့်ပြိုင်ပွဲကနေသရုပ်ဆောင်တစ်ယောက်အဖြစ်ပါဝင်ခွင့်ရခဲ့တဲ့မြန်မာမိန်းကလေးပရိသတ်တွေရဲ့အသေးကြော် Morisaki Win ကတော့ဒီစကားရိုက်ကူးရေးမှာပါဝင်ခွင့်ရဖို့အချိန်၈လလောက်စောင့်ခဲ့ရတယ်လို့ဆိုပါတယ်။ပါဝင်ခွင့်ရပြီးတဲ့နောက်ပိုင်းမှာလည်းဒီရုပ်ရှင်အတွက်အချိန်၄လခန့်အင်္ဂလန်မှာရိုက်ကူးရေးလုပ်ခဲ့ရပြီး Hollywood ရဲ့ရုပ်ရှင်ရိုက်ကူးရေးတွေကိုလေ့လာခွင့်ရခဲ့ပါတယ်။Movie ရဲ့ promotion audition ကျွန်တော်လုပ်ခဲ့တာ2015ခုနှစ်မှာကျွန်တော် promotion audition လုပ်ခဲ့တယ်။အဲ promotion တွေ့ရတော့တမျိုး movie နဲ့ရိုက်ပြီး sorry movie နဲ့ရိုက်ပြီး movie audition promotion လုပ်ခဲ့တယ်။အဲအဲ့ဒါပြီးတော့မှသူတို့ကကြိုက်တယ်ဆိုတော့ပြန်ခေါ်ပြီးတော့ကျွန်တော် Los Angeles ကိုရောက်ခဲ့တယ်။အမေရိကရောက်ခဲ့ပြီးတော့အဲအမေရိကရောက်တဲ့ second audition မှာ Steven Spielberg director သူကအမှဆောင်းတယ်ခင်ဗျ။အမှဆောင်းတယ်သူကိုယ်နဲ့သူကိုယ်နဲ့ကကျွန်တော်ဟိုမေးခွန်းနေမေးတယ်ပြခဲ့လို့ကြောက်အောင်ဆိုတော့ script ပေါ့နော်နှစ်ယောက်လိုမျိုးသူကဒါလို့ကင်မရာကိုင်ပြီးတော့သူကတော့ရိုက်တယ်အဲ့ဒါလည်းအရှင်မသူရှင်မလည်းလုပ်ခဲ့ရပြီးတော့အဲ့ကနေမှကျွန်တော်ရှစ်လလောက်ကျွန်တော်ဆောင်းနေရခင်ဗျာဖြစ်ထွက်မှုအတွက်ပြီးတော့မှအဖြစ်ထွက်ပြီးတော့မှအဲ့2016ခုနှစ်မှာကျွန်တော်အင်္ဂလန်သွားပြီးတော့လေးလာတော့အိမ်မှာဟိုအိကနဲ့ပတ်သက်ပြီးရိုက်ခဲ့ရတယ်ခင်ဗျာပြောစရာဟိုဘုနဲ့ပတ်သက်လို့ဆိုရှာမှာတခါရိုက်မှုတော့လေးလာတော့သူကရှင်းပေးပြီးရိုက်တယ်ဆိုတော့ဘာသာနဲ့ပတ်သက်ပြီးဆိုလို့ရှိရင်ပတ်သက်နေရတဲ့အားတွေ့စမှာရှိစလို့စတူဒီယိုလို့နေတဲ့တဲတော့ဟိုတယ်လို့ပြောတာအကုန်လုံးသူတို့ဘလောက်နဲ့တကယ်ဟို scale အရင်ကြီးတာပေါ့ဗျာအဲ့လိုနေရာမှာကျွန်တော်အမျိုးပါဝင်ပြီးတော့အဲ့အဲ့လို experience တွေအများကြီးရခဲ့တဲ့အတွက်ကျွန်တော်ကတော့အများကြီးပညာရခဲ့တာပေါ့ဗျာဘာပညာရခဲ့လဲဒါအဒီဟာပါဆိုပြီးတော့တခုလေပြောလို့မရတော့အောင်ပြောမယ်အဲ့လိုနေရာမှာကျွန်တော်ဝင်ပြီးတော့နေတိုင်းလေးလာလုံးလုံးတယောက်တည်းသွားပြီးတော့သူတို့နဲ့အတူဆက်ဆံသူတို့နဲ့အတူရိုက်ခွင်းဝင်နေတိုင်းအာသူတို့ဘလောက်လုပ်တာဗျာဘလုံးလည်းဟိုအာစကွေမိုင်းစီကဘူးနေနေဘလုံးလည်းဖီလွန်ဖိုင်ရအစိုးရတယောက်အဖြစ်နဲ့ရက်တည်နေတဲ့မော်ရီဆာကီဝင်းအတွက်တော့ဒီရုပ်ရှင်ကရှေ့ဆက်ပြီးတရုပ်ဆောင်ကောင်းတယောက်ဖြစ်ဖို့တွန်းအားတစ်ခုဖြစ်ပါတယ်ဂီတကိုလည်းမြန်မာဘာသာစကားနဲ့ဖန်တီးနိုင်မှုလေ့လာနေပြီလို့လည်းသူကဆိုထားပါတယ်ပြောစစ်ကျွန်တော်ကတချင်းလေးကိုဆက်တယ်ဆိုတော့အခုကမြန်မာဘာသာကိုဒီဘုရားကနည်းနည်းဘုရားနဲ့ကျွန်တော်တို့ကလေ့လာကြရင်အများကြီးစာရင်းကြရမှာရှိတယ်ဆိုတော့ကော့ကစာကြိုက်တဲ့ကော့ကိုတလိုင်းနှစ်လိုင်းစရေးကြည့်တယ်ပါဘုလို့နေပါလေခင်ဗျာ။ဒါမှမဟုတ်ကျွန်တော်ဆိုချင်တာကကျွန်တော်အားဖြင့်ပြည်သက်တို့ဘုံဒီဗီဒီယိုကျေးဇူးတင်တဲ့ရှင်လေးကိုဆက်ရှင်ရဲ့ဆက်ကူရပါတယ်ခင်ဗျာ။